မင်္ဂလာပါဒါအခုကတော့ကျွန်တော်ဒါ SCC ပေါ့နော် SCC မှာကျွန်တော်ဒံရရရဲဘော်လက်တွဲခေါ်ဆိုပြီးတော့ဒါဒီ campaign အတွက်ကျွန်တော်ရောက်ရှိနေတာပေါ့ရောက်ရှိနေတဲ့အချိန်မှာကျွန်တော်ညီကိုတွေနဲ့ဒီ campaign လေးအကြောင်းလည်းပြောမယ်အတွေ့အကြုံလေးအကြောင်းလည်းပြောမယ်ပေါ့နော်ပြီးတော့ကျွန်တော်ဒီမှာရှိတဲ့သူရဲကောင်းတွေရဲ့ခံယူချက်တွေစိတ်ဓာတ်တွေအကြောင်းလည်းကျွန်တော်သိချင်တာလေးမေးမယ်ပေါ့နော်အဲဒါကြတော့အခုဒီ season လေးမှာလည်းပေါ့နော်ပါဝင်ပေးလို့ကျေးဇူးတင်တယ်အဲတော့ကျွန်တော်စကားဝိုင်းလေးစမယ်ပေါ့နော်စကားဝိုင်းဆိုတာထက်ကျွန်တော်သိချင်တာလေးမေးမယ်အဲပြီးရင်ဒါဒီ campaign နဲ့ပတ်သက်တဲ့ဟာလေးလည်းပြောကြမယ်ပေါ့နော်အဓိကတော့ပြည်သူတွေကူညီဖို့အတွက်ကိုကျွန်တော်တိုင်တယ်လောက်စူးစမ်းနေကြတယ်ဆိုတဲ့ဟာလေးပေါ့နော်အဲ့တော့ပထမဆုံးဒါအခုတော့ပြောက်ပြီးမိတ်ဆက်ပေးပါအောင်အဲကျွန်တော်ဘယ်နေရလာတယ်ပေါ့နော်အဲဘာကြောင့်မလို့ဒီတော်လိုင်းမှာပါဝင်လာတယ်အဲပြီးတော့ဒီဘယ်တိုက်ပွဲတွေမှာကျွန်တော်ပါဝင်ခဲ့တယ်ဆိုတဲ့အကြောင်းလေးပေါ့နော်အဲ့တော့အကြီးဟိုအငယ်ဆုံးကနေစမှာငယ်ဆုံးကနေစကျွန်တော်နာမည်ကတော့ရဲဘော်စောစီပါပေါ့နော်ကျွန်တော်က AR တိုင်းရပါပေါ့နော်ကျွန်တော်ဒီအနာမတဲ့ငယ်မှာကျွန်တော်တတူအတက်လောက်တယ်ပေါ့နော်အဲဒီအနာတင်းပြီးရနောက်ပိုင်းမှာကျွန်တော်ဆန္ဒပြကြပါဘူးနော်အဲကျွန်တော်ဆန္ဒပြတဲ့အခါကျွန်တော်တင်းငယ်ချင်းနဲ့အတူတူဆန္ဒထွက်ပြရင်းတယ်ကျွန်တော်တင်းငယ်ချင်းကကျွန်တော်ဘေးမှာနေပဲဒီအပြစ်ခံပြီးတော့ဆုံရှုံသွားတယ်ပေါ့နော်အဲကျွန်တော်နောက်ပြီးတော့ကျွန်တော်အတိမိတ်ဆွေဒီတတူအတိမိတ်ဆွေတယောက်ကလည်းကျွန်တော်အတူဆန္ဒပြရင်းတယ်ပဲအဲဒီဘိုက်ဒီဘိုက်ဦးလေးဘိုက်ထိပြီးမှဒီတော်တော်လေးပြင်းထန်ဒဏ်ရာရခဲ့ပေါ့နော်ကျွန်တော်စဉ်းစားမိတာဗာလဲဆိုကျွန်တော်တို့ဟိုမကြိုက်တဲ့အရာပေါ့နော်ကျွန်တော်တို့ဒီအာနာရှင်စနစ်ကိုမကြိုက်တဲ့အရာကိုကျွန်တော်တို့ငင်းဆန္ဒပြတာကိုသူတို့ဘာလို့ဒီလိုလှုပ်ရတာလဲပေါ့နော်ကျွန်တော်လက်ထဲမှာဘာခုခံမှုမှမပါတဲ့ဟိုလူတွေပစ္စည်းမှမပါဘူးဗာလက်နဲ့မှမပါဘူးဗာလက်နဲ့မှမပါဘဲနဲ့ကျွန်တော်တို့ဘာမှမလုပ်နိုင်ဘူးဆိုတာတိတိရဲ့နဲ့ဘာလို့အဲ့လိုလှုပ်ရတာလဲပေါ့နော်အဲ့ကြောင့်ကျွန်တော်မကြိုက်ဘူးပေါ့နော်ကျွန်တော်ဒီဘက်ကိုစီစဉ်နန်းနေလာတက်တယ်အဲကျွန်တော်UG ပြန်လှုပ်တယ်ပြီးတော့အချင်း UG လည်းလုတ်ခဲ့တယ်ဟာ UG လည်းလုတ်ခဲ့ UG နှစ်လားလုတ်တယ်လုတ်ပြီးတော့ကျွန်တော်အဖွဲ့တွေလည်းအဖန်ခံထီးသွားပါဘောနော်အဖန်ခံထီးတချို့အဲ့လိုမျိုးကျွန်တော်အိမ်ုံတိတိရဲ့နဲ့အဲ့လောက်ထိတစ္ဆာရှိခဲ့တဲ့ညီကိုတွေရခဲ့တာဘောနော်ကျွန်တော်အိမ်ုံတိတယ်ဒါပေမဲ့သူတို့မပြောပြဘူးဘောနော်မပြောပြဘဲနဲ့အဲ့လိုမျိုးရှောင်ဖယ်ပြီးတော့အဲ့လိုသူ့နေရာလိုက်ပြခိုင်းတော့ရှောင်ဖယ်ပြီးထွက်သွားအခန်းနေလည်းရှိခဲ့တယ်ဘောနော်အဲ့တော့ကျွန်တော်အချင်းဒီကျွန်တော်တို့သူတို့ဘယ်လောက်ထိပဲနှိမ့်ဆက်ခံခံကျွန်တော်နေရာကိုမပြောပြခဲ့ကြဘူးကျွန်တော်တို့ရဲ့နေရာကိုမပြောပြခဲ့ကြဘူးကျွန်တော်တို့ဒီအခြေအနေမကောင်းတော့ကျွန်တော်ဒီဘက်၄ကီကောပဲပြန်ရောက်လာပါတော့။အဲစစ်တန်းနဲ့ပြန်တက်ကြရတယ်ကျွန်တော်ကျန်တဲ့ညီကိုတွေပဲစစ်တန်းပေးပြီးတော့မှအဲစာပြီးတိုက်ပွဲဖြစ်ကြရတယ်ပေါ့နော်။အဲတိုက်ပွဲဖြစ်ကြတဲ့အချိန်မှာကျွန်တော်တို့မက်ထော်တလေးမှာကျွန်တော်2021ဒီဇင်ဘာ19ပေါ့နော်။ကျွန်တော်ဗိုလ်ကြီးဒါဝန်နဲ့အတူတိုက်ပွဲဝင်ခဲ့တယ်ပေါ့။အဲကျွန်တော်တို့ကနေပြီးတော့ဒီပထမဟိုဘက်ဒီဘက်တိုက်နေရတယ်ကျွန်တော်တို့ဟိုဘက်ဂျားဖြတ်တိုက်ခိုင်းရင်းနဲ့ကျွန်တော်ဒဏ်ရာရခဲ့ပေါ့နော်။ဖြစ်ကျွန်တော်ဒီရန်သူကလည်းကျွန်တော် point ထောက်တဲ့သူ့ကဲဘေးမှာရှိတယ်ကျွန်တော်ကအပြင်းပါအဲသူတို့နေရာကိုပထမတစ်ခါတိုက်ခတ်ပြီးတော့ကျွန်တော်တို့အားလုံးဟိုတင်းစီးပြီးတော့เนาะလက်နက်တွေပဲတင်းစီးပြီးတော့ကျွန်တော်တို့ကနေရာပြန်ယူတဲ့အချိန်မှာကျွန်တော်နောက်ကဟိုကျွန်တော်တို့အဖွဲ့ရဲဘော်တယောက်ကစကားပြောဆက်ကိုဟိုသူတို့စကားပြောဆက်អော်လိုက်တဲ့အချိန်မှာသူ့ကိုလှမ်းပြစ်တာပြစ်တဲ့ဖြစ်ရှင်တော့ကျွန်တော်ကဒီသူ့ရဲ့သူ့ဘေးမှာဆိုတော့ကျွန်တော်ဒူးကောင်းအရင်လာမှန်းဒါပေမဲ့ကျွန်တော်ပြန်ပြစ်တယ်ဗောနော်ပြန်ပြစ်တယ်နောက်တစ်ချက်ကျတော့ကျွန်တော်ဒီမျက်ဒီနောက်ထိမျက်ခုံးကိုထိသွားရတော့တော့ကဘာမှမမြင်ရတော့ပြာသွားရအဲ့အချိန်အာပြာပြီကျွန်တော်ဘာမှမလုပ်နိုင်တော့အဲ့နဲ့ကျွန်တော်ကိုဗိုလ်ကြီးနဲ့ကျွန်တော်ရဲဘော်တယောက်ကဒီ equipment နဲ့ဆွဲပြီးရောပေါ့နော်အာလာဆွဲပြီးတယ်အဲဗိုလ်ကြီးရတဲ့ကားပြစ်ပြီးကျွန်တော်ဆွဲပြီးရောပေါ့နော်ဆွဲပြီးကျွန်တော်ဒီဘက်ကန်ရောက်လာတယ်ကျွန်တော်အခက်ခဲအများကြီးဆိုင်ရတော့ဒီရောက်ခါသားတော့ကျွန်တော်ဘာသာစကားအခက်ခဲတွေနားမလဲပေါ့နော်ကျွန်တော်ပြီးတော့အား900မဲတဲ့ပုံစံမျိုးပေါ့ဒီဘက်မှာဘလူးမှမရှိဘူးအဲ့ချိန်ကလည်းဒီပြည်ပြည်လောလောအချိန်မှရှိကြသေးရဲ့ဆိုတော့အစောပိုင်းကာလဆိုဘာမှလည်းမရှိကြရှိသေးရမလားအဲ့တော့ကျွန်တော်တို့ကဘလူးအား900မှလည်းမသိဘူးဘလူးကိုလည်းဟိုဘာဘာသာစကားနဲ့ပြောရမလဲနားမလဲကြောက်အဲ့တော့စင်းဆိုရင်ကျွန်တော်တို့ဘယ်ဆင်းရမလဲမသိဘူးပေါ့နော်အစင်းစင်းနေလာရောက်လာခဲ့ကြတယ်အဲဒါပေမဲ့နောက်ပိုင်းကျတော့ဒီကျွန်တော်တို့ဟိုကျွန်တော်တို့တေချာထားပြီးကုသပြီးတဲ့အဲဆေးရုံတစ်ခုရှိရပေါ့နော်ကျွန်တော်တို့ဒီလိုရဲဘော်တွေအဲဆေးရုံမှာတထောက်နားတဲ့အချိန်မှာပဲအဲဒီရဲချင်းတွေပြန်သွားတဲ့အချိန်မှာပဲကျွန်တော်တို့ဒီအနော်နေကြီးနဲ့တွေ့ခဲ့ကြတယ်တွေ့ပြီးမှကျွန်တော်တို့ဒီကျွန်တော်မျက်လုံးနေပေါ့နော်အဲဒီညီလေးဆိုလဲသူမျက်လုံးထိရဒီလက်တွေထိရပေါ့တော့အမှန်တကယ်တော့ကျွန်တော်တို့ဒီမဲဆောင်မှာမျက်လုံးနဲ့ပတ်သက်ပြီးအစီအမပြေတဲ့အတွက်ကြောင့်လို့ကျွန်တော်ချင်းမိုင်ကိုပို့တော့ဖို့အတွက်ကိုအဲအနော်တို့ဆရာတို့ကနေတဆင့်တက်ဆိုင်ရာအဖွဲ့စည်းနဲ့ချိတ်ဆက်ပြီးကျွန်တော်တို့ဟိုကူညီပေးဖို့ပေါ့နော်သူတို့ရောက်လာခဲ့တယ်အဲကျွန်တော်တို့ချင်းမိုင်ကိုတွားခဲ့ပြီးတော့မစီကူတာတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့မရတော့ဘူးနော်ဒီညီလေးကတော့နည်းနည်းပပတော့မြင်ရဆိုတော့ကျွန်တော်ကလုံးဝကွယ်သွားခဲ့တယ်အဲဒါပေမဲ့ကျွန်တော်ရောက်တဲ့အနော်တို့ရောက်လာတဲ့အချိန်ကလည်းနောက်ကျသွားခဲ့ပြီပေါ့နော်ကျွန်တော်လေးလားလောက်ဖြစ်သွားပြီဆိုတော့ကျွန်တော်မျက်လုံးကမရတော့အဲကျွန်တော်ဒီအဲတဆင့်ကျွန်တော်တို့ဒီ SCC ကိုရောက်လာခဲ့အဲ့ကျမညီကိုတွေကနဲငယ်ပဲရှိသေးတယ်၄၅၀ယောက်လောက်ပဲရှိမှာအဲ့လိုအောက်ထပ်မှလည်းဘူးမှမရှိသေးလို့ဘာမှလည်းမရှိရသေးဘူးပေါ့အဲ့ကျွန်တော်လိုလိုမျိုးပဲတခြားညီကိုတွေအဲ့လိုရောက်လာခဲ့ရင်သူတို့လည်းဘယ်လိုမျိုးဟို
အားကိုးရမလဲမသိရဲ့အားငယ်မိမှာကိုချင်းစားတဲ့စိတ်ကိုချင်းစားတဲ့စိတ်ပေါ့နော်အားနဲ့အတော့ကတော့ကျွန်တော်တို့အရင်ဆုံးစပြောလာပါနော်ဒါတို့ရေဒီလိုလိုလောက်ကြမယ်ဒီညာလေးကိုဒီလိုလိုစပြီးတော့ကျွန်တော်တို့အကောင်းဆုံးလောက်ကြအောင်ဒါကကျွန်တော်တို့ဒီတောင်လန်ရေးထဲမှာအာဘလို့အခြေအနေမျိုးပဲဖြစ်ဖြစ်ကျွန်တော်တို့ရောက်အောင်ကူညီမယ်ပေါ့နော်တက်နိုင်တဲ့ဘက်ကကူညီမယ်ဒီညီလေးရတယ်အတူတူပဲဒါပေမဲ့ကျွန်တော်တို့ပထမဆုံးစိတ်ဓာတ်ကတော့ကျွန်တော်တို့အရှိပြန်မယ်ဆိုတဲ့စိတ်ကတော့တားမရအောင်အဲစိတ်ယုံမာတဲ့ကကျွန်တော်တို့ကဟိုနည်းနည်းဂျိုင်းတောင်းနဲ့ဝူးချဲနဲ့တဲ့ကယူနီဖောင်းပြန်ဝယ်ပွားကြီးဟိုဖနက်ပြန်ဝယ်ပွားကြီးလွယ်အိတ်လဲဝယ်ပွားကြီးအဲအဲ့လိုမျိုးအရှိပြန်ဖို့ပေါ့နော်ကြီးရွယ်ထားဒါပေမဲ့ကျွန်တော်အခြေအနေကခုံလို့မရဘူးပြေးလို့မရဘူးအဲအဲ့လိုမျိုးပေါ့နော်ဒီမျက်လုံးကလည်းဟိုလုံးလုံးဒီမနက်မိုးလင်းလာနဲ့လုံးဝပိတ်နေတာဆိုတော့အခြေအနေမကောင်းကိုအခြေအနေလည်းကိုပြန်ကြည့်ရတာပေါ့နော်အော်ကိုကြောင့်သူများတကအရှိပြန်ရောက်သွားရင်ဝန်တော့ဝန်ဖို့ဖြစ်မှာဆိုတယ်ဝန်တော့ဖြစ်မှာလဲဆိုတယ်အားနဲ့အတော့ကပြောခဲ့တယ်အဲဒါတို့ကိုရဲ့လက်ရှိရှိအခြေအနေကိုမူတည်ပြီးတော့ဒါတို့ဘယ်ဘက်ကနေအကောင်းဆုံးလုံနိုင်မလဲဆိုတာစဉ်းစားပြီးတော့အတော့နဲ့ဝိုင်းကူပေးနိုင်မလားပေါ့နော်အဲကျွန်တော်တို့ကရတယ်နော်ကျွန်တော်တို့ကဒီတော်လန်အေးထဲမှာရှိနေသေးရတော့ကျွန်တော်တက်နိုင်တဲ့ဘက်အကောင်းဆုံးကူညီပေးမယ်အော်ဒီလိုလိုရဲဘော်တွေကျွန်တော်ညီကိုတွေကျွန်တော်ဒီလိုကူညီဆောင်လျှောက်မဲ့ပုံစံလေးကျွန်တော်လုပ်ကြမယ်ဆိုပြီးတော့အားနဲ့စတင်ခဲ့တာပေါ့ကဲလေးလေးလေးစားရတယ်ပေါ့နော်ကြားရတဲ့အချိန်မှာအဲကျွန်တော်ဆိုရင်အဲ့လိုကြုံရင်ဒီလိုမျိုးပြန်လာနိုင်မလားကျွန်တော်မသေးချာဘူးပေါ့နော်အဲဘာဖြစ်ဖြစ်အခုလိုမျိုးပါဝင်ပေးခဲ့လို့လဲကျေးဇူးတင်တယ်လက်ရှိအချိန်ထိလည်းကိုတက်နိုင်တာတွေပြန်ပြီးတော့ပါဝင်ပေးနေရတဲ့အတွက်လည်းတကယ်ကျေးဇူးတင်တယ်ပေါ့နော်ဒါဂျင်းနေရစကားပေါ့အဲပြီးတော့ဒါဟိုပုံမှန်လူတယောက်လို့တောင်မဟုတ်ဘူးပေါ့နော်ပြေးလို့မရဘူးခုံလို့မရဘူးပုံမှန်လူတယောက်လို့မမြင်နိုင်ဘူးဆိုတာတောင်မှပဲကိုနဲ့ဘွားသူရဲဘော်တွေအတွက်ကိုအခုချိန်ထိရှိနေပေးလို့တကယ်ကျေးဇူးတင်တယ်ပေါ့နော်အဲ့တော့ဒါညီလေးရောကျွန်တော်တော့ရဲဘော်ကိုခန့်ပါတော့ဟုတ်ကဲ့ပါကိုခန့်ကျွန်တော်ကဒီရန်ကုန်တိုင်းပေါ့ရန်ကုန်တိုင်းမှာရှိရဲကျွန်တော်နောက်ခေါ်ကြတော့ကျွန်တော်ဆန္ဒပြရဥစ္စာကဘာဘလို့ဒီအာနာတိန်နိုင်လဲမှန်ကျွန်တော်ဟိုမိဘတွေကျွန်တော်ဘိုးဘွားမိဘတွေကဟိုအဆင်ပေါ့နော်ကျွန်တော်အာနာရှင်ကဘလောက်ထိယုံရွာမုန်းတိရလဲဆိုတော့ကျွန်တော်ပြန်ပြီးအဆင်ကြားရတယ်ဟုတ်ကြားဆိုအာနာရှင်ကဘလိုမျိုးငါတို့ဒီဒီအရှိမှာတို့ဒီတော်လိုင်းရှိတယ်ဒီ88ကျုပ်အာနာတိန်ရဲ့ဥစ္စာရေနော်အဲကျွန်တော်တို့ကတို့ရှိရနေရောနောက်လေးရှိရရင်ပြန်ရတယ်အဲ့တော့ကျွန်တော်တို့ဒီအဲ့လိုအမေရိကန်ရှီယာပေါ့နော်ပြန်ပြီးကြားတော့ကျွန်တော်က2021မှာကျွန်တော်အာနာသိန်းတော့ကျွန်တော်မမတော့မသိသေးဘူးအဲ့မှာအိမ်ကမိဘတွေပါတယ်တော့ဟိုရှင်းပြတာပေါ့နော်ငွေငါတို့ဘယ်လိုရှိတယ်အာနာရှင်ကဘယ်လိုရှိတယ်ပေါ့နော်ရှင်းပြတော့အဲတက်တဲ့ဝင်ကျွန်တော်လုံးမယ်ပေါ့နော်တက်တဲ့ဝင်လုံးမယ်ဆိုကျွန်တော်ဒီစမ်းပြရုပ်စာကျွန်တော်လိုက်တယ်အဲ့နဲ့ကျွန်တော်ဒီဒီအဲ့ဒီမျိုးပေါ်မှာသူဖောက်ခွဲပါလေဒီဖောက်ခွဲတွေလောက်တော့ကျွန်တော်ဒီကျွန်တော်သက်ဆိုင်ရာထားဒီမျိုးနယ်တွေမှာပဲကျွန်တော်ဒီ debate တို့ဟောလောက်ကြရပေါ့စမ်းပြကြရတယ်ပြကြရစီပြကြရစီမှာကျွန်တော်မှတ်မှတ်ရဆိုရင်3လပိုင်း2021 3လပိုင်း3ရက်နေမှာပဲကျွန်တော်ဒီမြောက်ကလာပေါ့နော်ကိုဝင်ခံရတယ်ဟုတ်ကဲ့ရတော့ကျွန်တော်ရဲ့ဘော်ဒါပဲခုနကကိုစောစင်းနဲ့ဖြစ်နေတယ်အဲ related တော့ तू က YCC အမိုက်ဘုံရေဆိုတော့ကွယ်ပြီးတော့ဥစားပြတာမှန်တယ်ဖြစ်ချင်တော့စကားစကားအဲဟောပြန်တက်ပြန်ရွာတာ तू ဒီ၄နိုင်၅နိုင်ဆိုတော့တက်ပြန်ရွာချင်းဂုံးပေါ်နေကျွန်တော်တို့စော်တာဂျီ3တွေနေပဲအဲဟောဂျီ3တွေဂျီတို့တနေ့နေပေါ့နော်တောက်လျှောက်ပြတော့ကျွန်တော်ဘော်ဒါအဲအလေတက်တက်မှာပဲ तू ပြစ်ခံရရအဲဟောဆို तू ချိပါဒီနားယူဝင်သွားတာပေါ့နော်လုံးဝအနောက်မှာလုံးဝအကြီးပဲပေါ့နော်ပွင့်သွားအရှိကဝင်သွားတက်တက်တွေဒီမှာဒီဘယ်ပြောလဲပွင့်သွားတော့အထက်ကနေကျွန်တော်အနည်းငယ်မြင်ရတော့အုံနောက်တည်းအစီပဲမြင်ရတယ်ပေါ့နော်အဲ့လောက်ထိပါတော့ကျွန်တော်အမှတ်တော့ကျွန်တော်ယွန်ရှာမိုးဒီပါပေါ့နော်အဲ့ဒါနဲ့ကျွန်တော်ကအဲယွန်ရှာမိုးဒီရဲ့ဆိုတာစစ်တက်ကိုစစ်တက်ကိုစစ်တက်ကိုပေါ့နော်စစ်တက်ကိုအဲ့လောက်ထိကျွန်တော်ဟိုအပြစ်ဆိုင်ဒီလူလူကိုပေါ့နော်ဘာမှမဟုတ်ဘူးပဲကျွန်တော်ဂျုံလဲမကန်ဓာလဲမကျွန်တော်ကကျွန်တော်ဒီဒီချမ်းသာပြတဲ့ဘုံလေးပေါ့နော်ပကြီးဟွာလေးတပုတ်မှတ်တမ်းလေးတောင်ထွက်သေးရနော်အဲ့ဒါတော့နော်အဲ့ကောကျွန်တော်ဒီမြောက်လာမှာကျွန်တော်တည်ယူတဲ့လောက်လိုက်သေးတယ်ပေါ့နော်သူဒီတွေးချောင်းစီးရောက်စားလေးပါဟုတ်တယ်ဟုတ်တယ်လောက်လိုက်သေးတယ်အဲ့မှာအဲ့ဒါကျွန်တော်ကဒီဘက်မြောက်ဒီဘက်ကိုကျွန်တော်ရှောင်လာရပေါ့ကျွန်တော်လည်းပါမယ်ဆိုတော့စင်းချွတ်တော့အဲ့တော့ရှောင်လာရှောင်လာပြီးတော့ကျွန်တော်မြောက်ရီကနေပဲတကယ်ချင်းတယောက်အဆက်သွင်းနေကျွန်တော်ဒီ၄ကီကော်ကိုကျွန်တော်ဆောက်ခဲ့တယ်ဆိုတော့၄ကီကော်မှာကျွန်တော်အဲတစ်ဖက်လောက်ပဲနေရမယ်နေရတော့ကျွန်တော်အရာရှိတယောက်ကကျွန်တော်တောင်ပေါ်မှာတင်နေရှိတယ်ပေါ့မင်းတို့တင်နေတက်ချင်တာပဲဟိုလူလူစီစစ်လိုက်တယ်ပေါ့နော်တကယ်လောက်တက်တဲ့လကယ်လောက်ဟိုလည်းနည်းနည်းစိတ်ရှိလို့သူကယူစစ်ပြီးတော့ကျွန်တော်ဘာလောက်ခမ်းလဲဆိုတော့ဖောက်ခွဲပြင်ပြီးတော့ရင်ပြီးတော့ကျွန်တော်လူရစ်စစ်ပြီးတော့ဖောက်ခွဲမှာပြန်ပြပြီပေါ့နော်မင်းတို့ကြီးနောက်ထပ်လာတဲ့လူတွေကိုပြန်ပြပြီကျွန်တော်ဖောက်ခွဲဒီပြန်ပြပြရပေါ့နော်လက်စကန်ပေါ့လက်စကန်ပြန်ပြပြီတော့ကျွန်တော်ကဟိုအပြန်ပြရင်ပြန်ပြရင်ねကျွန်တော်ဒီဒီ၄ကီကော်ဒီဟိုလေဒီစင်မှာ15ဒီစနမှာ15မှာကျွန်တော်တက်ွဲဖြစ်တော့အဲ့မှာကျွန်တော်ဖောက်ခွဲလုပ်ထားတဲ့နက်နက်ဒီဒီရှစ်ချွတ်ပြောင်းနေဒါကျွန်တော်လုပ်တဲ့ဒီထုတ်လုပ်ထားတဲ့ဥစ္စာတွေပေါ့ကျွန်တော်ထည့်သုံးနေသုံးနေချိန်မှာအဆင်ပြေတယ်အဆင်ပြေတော့ဒုတိယပတ်တက်ွဲကြီးဟိုစားလုံးကြီးဖျားကုန်းတိုက်ခင်မှာကျွန်တော်အဲ့ဒီအဲဆွဲတော့ဂုံးတို့ဒါသူတို့ဘက်ကကြားတဲ့ဘုံသီးပေါ့နော်ဘုံသီးကြီး60သီးကြီး RPG ကြီးရှိတယ်မပေါက်တဲ့ဥစ္စာပဲเนาะအဲ့တော့ကျွန်တော်တို့ရေဝတ်ပြန်ကောက်လာ။ဟုတ်။ဒါကကျွန်တော်မအဲ့ဟောလက်နဲ့အရှားပါတယ်ပေါ့နော်။ရှားပါတယ်ပြန်ကောက်ကြတယ်။ပြန်ကောက်ကျွန်တော်ပြန်ပြင်တာတော့ကျွန်တော်ကြောက်ထုတ်လို့ရဆိုတော့အဲ့ဒါကိုပြန်အသက်တန်သွင်းရတာသူကဟိုမပေါက်တော့အဲ့ပြန်ဆိုရင်တော့အဲ့ဒါလည်းဘုံသီးအရေးတက်များတယ်အလုံး90လောက်ရှိမှာကျွန်တော်အရာရှိချင်မှာပေါ့နော်အဲ့ပြန်ကောက်လာအကုန်လုံးပြင်အဲ့တော့
ဖျံကုန်းနောက်နေ့နောက်နေ့ကျတော့နောက်3 4ရက်လောက်နေဖျံကုန်းပွဲစော်မယ်ဗောနော်အဲ့တော့ဘုံစီငါတို့ ready လုပ်ထားရမယ်အဲ့တော့ငါတို့ဟိုနားလို့မရဘူးဗောနော်ပြန်လာအဲ့တော့ဘုံစီလုံးနေတကယ်ချင်း2ယောက်ဗောတကယ်ချင်းအကိုဗောအကိုနဲ့လုံးနေဘုံစီတွေဗောလုံးတော့အဲညနေ4နာရီကျော်လောက်မှာပဲအဲပီးကန်နေနေပြီဘုံစီအများအကြီးတော့ကပီးကန်နေနောက်နှလုံးနောက်ဆုံးနှလုံးနှောင်းလောက်မှာပဲအဲ့လိုမျိုးလုံးင်းနေအကုန်ပြီးသွားပြီဗျာမီးချက်တီဝါယာကျိုးတွေအကုန်လုံးတိမ်သွားပြီတိမ်ဘုံစီနှလုံးသူ့ဂူရောင်တတ်ထားမှလို့ကိုင်းတော့မရှိသေးဘူးထားပြီးအောင်းစားပေါ့နော်အဲ့လိုမျိုးကျွန်တော်အဲ့ဒါပဲပေါ့နော်ဘုံကြီးအဲ့ဒါကျွန်တော်ထားပေါ့ဒီဘက်ကိုရောက်လာတာကျတော့ကျွန်တော်ရွာသားပေါ့နော်ရွာသားနေနေကျွန်တော်ဒီဘက်ကိုရောက်လာအဲ့တော့ကျွန်တော်ညီမကြီးကတက်ဆိုင်ရဒီဆေးရုံမှာဆေးကုရပေါ့နော်ပို့ပြီးကျွန်တော်ဒီခုနကကိုစားပြီးပြောဆိုပဲတက်ဆိုင်ရဒီရဲဘော်တွေကုတက်ပြီးတဲ့ဆေးကန်ရှိရပေါ့နော်အဲ့မှာကျွန်တော်ကုရပြီးတော့ကျွန်တော်ချင်းမတောင်းဘာညာပေါ့နော်အဲ့လိုအနောနဲ့ချိတ်ဆက်ပြီးတော့အနောတက်ဆိုင်ရဖွဲ့စည်းနေကျွန်တော် join ပြီးတော့ကျွန်တော်ချင်းမိုင်သွားရတယ်နောက်ပြီးကျွန်တော်ဂျီဟိုရောက်လာတာ9လပိုင်းလောက်မှာကျွန်တော်ရောက်လာအဲ့လာပြီးတော့အဲကျွန်တော်ရောက်တော့မှာတော့အများဆုံးရှိ2ယောက်13ယောက်ပဲရှိမယ်။အဲ့မှာဒီဘက်ချမ်းမှာတော့လူများမယ်နော်။ဟိုဘက်ချမ်းမှာကျွန်တော်3ယောက်လား4ယောက်လားမရှိဘူး။အဲ့မှာဘာမှမရှိဘူး။ပခက်လေး3လုံးနဲ့ပဲနေခဲ့ရပါတော့နော်။3လုံးနေခဲ့ရတဲ့အပေါ်မှာတော့မိသားစုရှိရပါတော့နော်။အဲအဲ့လိုပဲတဖြည်းဖြည်းဖြည်းနဲ့စိတ်ဓာတ်ကဘာလို့လဲဆိုတော့ကိုတွေကဒဏ်ရမှာလဲတော်လိုင်းကိုနားဝမ်းမဲ့လူတွေမှာပေါ့။ဘာလို့လဲဆိုဟိုတော်လိုင်းလူတွေကဘသူတိုက်တွန်းချက်မှကျွန်တော်လာရတာမဟုတ်ဘူး။ကျွန်တော်ရဲ့ကိုယ့်ရဲ့ဒီမခံချင်စိတ်ဟိုခံချင်စိတ်နဲ့ရောက်လာပါတော့နော်။ရောက်လာတော့ကိုဟိုကနငါတန်ရသွားလဲငါတို့ကတော်လိုင်းရဘဝတေသွားတာမဟုတ်ကျွန်တော်ဘဝရတန်ရသွားတေသွားမဟုတ်ငါလုံနိုင်နေဥစားရင်ငါလုံနိုင်တော့လုံမယ်မတိုက်နိုင်ဆိုရင်တိုက်တဲ့လူတွေငါဘယ်လိုလုပ်ပေးရမလဲဟုတ်အဲနောက်ရင်အခုလက်ရှိတောင်းယူထားရဆိုရင်တန်ရလာတဲ့လူတွေငါဘယ်လိုကူပေးရမလဲဘယ်လိုဟိုအဲ့လိုပဲကျွန်တော်ကခံယူပြီးတော့ကျွန်တော်ဒီအခုလက်ရှိလုပ်တယ်ပေါ့နော်အဲ့လိုပဲအဲ့တော့ကျေးဇူးတင်တယ်ပြီးတော့ညီလေးညီလေးလည်းနည်းနည်းကျွန်တော်ကတော့ Cobra Collar မှာတောင်းဝန်ထပ်ဆောင်နေတဲ့အဲတခွဲလေးရဲ့ဒီခွဲမှုတောင်းဝန်ထပ်ဆောင်နေတဲ့ရဲဘော်မဲကြီးဖြစ်ပါတယ်ကျွန်တော်ကဟိုတိုက်ပွဲမှာရောက်လာတာအဲဒီ viewer ညီနောင် viewer တိတ်နေလေအဲတိုက်ပွဲကြမှာကျွန်တော်ဒီကိုရောက်လာတော့နည်းနည်းတန်ရရပြီကျွန်တော်ကဟိုအစတော့ online ဟိုအစတော့ကဒီ NLD online ရေးတွေပါတယ်လောက်တဲ့အချိန်ပေါ့နော် online မစသေးဘူးပေါ့အဲအဲ့အချိန်နဲ့ကျွန်တော်ကဘာ online ရေးမှလည်းမလုပ်ဘူးနော်အဲကျွန်တော်အားရှင်းရှင်းပဲဘာမှမလုပ်ဘူးကျွန်တော်ကျွန်တော်ရဲ့အိမ်မှုကိစ္စကျွန်တော်ရဲ့စီးပွားရေးကျွန်တော်ရဲ့လုပ်ငန်းပဲကျွန်တော် AAC သေးပဲကျွန်တော်လုပ်တယ်ဒါပေမဲ့ဟိုကိုမကြိုက်တဲ့ဟာလေးတော့ရှိတာပေါ့အဲအဲ့လိုအရာလေးရောဒါလည်းမကြိုက်ပါဘူးဒီလိုပါပဲအဲအဲ့လိုမျိုးဒါပေမဲ့တိုးတဲ့နေရာလည်းရှိတယ်မြင်းတယ်အဲ့ဒီတိုးတဲ့လုပ်ငန်းစဉ်တွေဥမာလူလူပို့ပြစီမံကိန်းတို့ပါလို့ကျွန်တော်ရှိမှရှိတယ်လမ်းတွေခင်းတာတို့အဲရေးတို့မီးတို့ရအောင်လို့လုပ်ပေးတာတို့အဲအဲ့ဒီစီမံကိန်းတွေမှာကြတော့ကျွန်တော်တို့ဝင်းလုပ်တယ်တော်လန်ရင်းကဘယ်လိုဖြစ်လာလဲဆိုတော့ဒီကျွန်တော်အမြင်နဲ့ကျွန်တော်တောက်နေကြအဲ့အချိုးဆိုင်လေးရှိတယ်ကျွန်တော်တွားဆိုင်ဟုတ်လို့လားเออช่วยได้ช่วยได้ช่วยได้มั้ยช่วยได้มั้ยไอ้อ่ะตัวไม่เอาจนไอ้อ่ะเออだめตะเงินจีนนี่บาชื่อเนาะตูขวินตองเองไปเลยเออแล้วตอดๆลงได้พี่ยาดิบาไอ้อะไรだめเนี่ยไอ้ช่วยได้มั้ยจนอเมียเฮี้ยงเนี่ยมารู้อานาတော့ตึ้งတော့มากว่าอ่ะဟုတ်လို့လားလို့อ่ะตึ้งมาတယ်ဒီပုံစံတိုင်းဆိုတော့ตึ้งมาไอ้มาจนอานาตึ้งတော့เนเนစိတ်ဝင်ซาว่ะဟာอานาตึ้งနိုင်ငါတို့บาဖြစ်လာနိုင်เลยပေါ့เนเนစိတ်ဝင်ซาว่ะไอ้ပြောတဲ့အချိန်မှာตัว5 6ရက်လောက်ပဲရှိသေးတယ်ไอ้အချိန်မှာဟာตွားပြီလို့ဖုန်းတွေဘာတွေကဆက်သွင်းမရဘူးအဲအဲ့လိုမျိုးဖြစ်သွားတဲ့အချိန်မှာဟာအခုလေအခုပြောတဲ့အတိုင်းတော့ဖြစ်ပြီဗျာဒီရီယာအေးအာနာသိန်းတော့ဖျောင်းနေငါတို့လက်မခံနိုင်ဘူးနဲ့မင်းတို့လက်ခံနိုင်ဟာအာနာသိန်းကဒါကြီးကတော့မဖြစ်နိုင်မဖြစ်သင့်ဘူးလေဗျာလက်မခံနိုင်အဲအဲ့ဒီမှာစားအင်းအဲအဲ့ဒီမှာစားပြီးချင်းကိုနဲ့မဆိုင်ဘူးလို့ဆိုပြီးတော့နေလို့မရဘူးမရတော့အဲအဲ့လိုမျိုးအဲ့တော့ဘာလို့ဆိုတော့ဈေးရသွားဈေးရသွားကိုတည့်ရဲ့လူတွေပေါ့ကျွန်တော်ကဟိုဘယ်လိုပြောမလဲအိမ်ကဟင်းသီးရွက်တွေဘာတွေညာတွေရောင်းတယ်ပြီးမွေးမြူလုပ်ငန်းလုပ်တယ်ကိုယ့်အိမ်မှာလည်းဆိုင်ကင်းရှိတယ်ကိုယ့်အိမ်မှာဈေးဆိုင်ရှိတယ်ဆိုစီရအခုဒါဒါအခုဘယ်လိုလုပ်ကြမလဲကျွန်တော်တို့အဲ့အရာတွေတစ်စင်းဘယ်လိုဖြစ်လာလဲဆိုတော့ရက်ွက်ချင်းတွေစုလိုက်ငါတို့ဆန္ဒပြမယ်ငါတို့ဆန္ဒပြမယ်ငါတို့ဆန္ဒပြမယ်အဲ့လိုစုပြီးကျရင်ကျွန်တော်တို့ဆန္ဒပြရလို့တော့လုပ်ပြီးတော့နောက်ဆုံးကျွန်တော်တို့ထွက်လာတဲ့အကြောင်းရင်းဆန္ဒပြပြီးဆန္ဒပြတာကိုတို့ကတားအောင်လာတဲ့အချိန်ပေါ့နော်ကျွန်တော်တို့ကဘယ်လိုလုပ်လဲဆိုတော့ကျင်ဂက်စကန်အနေနဲ့ကျွန်တော်သူတို့ကလာတာရွာအဝင်လမ်းကိုသူကဒီလိုရက်ွက်ဝင်လမ်းကိုသူကဒီလိုတောင်ကျောကဒီလိုမောင်းကျွန်တော်အပေါ်မှာသူတို့ကဒီအောက်ကနေလာအဲ့လိုလာရတယ်ကျွန်တော်တောင်ကျောမှာရင်မောင်းနဲ့ဖြန့်ပြီးနေရပြီတိုက်ပွဲဖြစ်လိုက်ပြီဒါတော့အများကြီးတော့ဘယ်သူမှမသိလိုက်ဘူးဒါပေမဲ့ကျွန်တော်ရှီကတယောက်ကြအောင်တယောက်ကြသွားပြီသူတို့ဟိုပြစ်လိုက်တယ်မှန်တယ်မှန်ပြီးတော့မသိသေးတာကိုသူတို့စွဲခေါ်သွားပြီးတော့နောက်ဆုံးဟိုဆေးရုံမှာပဲတက်လိုက်တဲ့အနေအထားမျိုးပေါ့နော်အဲအကြောင်းပြပြီးတော့တိုက်ပွဲတူလေးဖြစ်လိုက်တော့ကျွန်တော်တို့ကဒီမှာလုံးဝနေလို့ကိုမရတော့ကျွန်တော်တို့တွေမှန်းလည်းသိတယ်ဒီမှာဘယ်သူဘယ်သူတွေဒီလိုလုပ်မယ်ဆိုတာလဲသိတဲ့အနေအထားမျိုးရှိတယ်ဘာလို့ဆိုတော့ဒီအချိန်မှာကဟိုအနီးရဆိုင်ရဆိုတာတွေလည်းရှိတယ်ပြီးလို့ချင်းလိုရာတွေလည်းမလိုရာရဲ့ရှိတယ်ဆိုတော့ကျွန်တော်တို့ကနေမြတော့ဘယ်လိုလုပ်လဲဆိုတော့အဲ့အချိန်မှာကျွန်တော်တို့ဒီမြို့နယ်ရဲ့လွတ်တော်ကိုယ်စားလှယ်ရှိအဲ့လွတ်တော်ကိုယ်စားလှယ်ကနေပြီးချင်း
ကဲမင်းတို့ကောင်နေတော့တက်မှာတော့သွားတင်းနေသွားတက်ချီဆိုတော့ကျွန်တော်သွားတက်အဲ့နဲ့အဲ့အဲ့ရနေပြီချင်းဆင်ခဲဆင်ခဲကျွန်တော်တက်မှာတော့ရောက်လာတက်မှာတော့မှာတင်းနေတက်ကျွန်တော်ဆရာ3ယောက်ရှိခရနူးကဒါလယ်ဦးဆရာပေါ့3ယောက်အဲဆရာတိုးတို့အဲ့လိုမျိုးပေါ့နော်ကျွန်တော်ဆရာ3ယောက်ဆရာ3ယောက်လည်းတင်းနေတက်တယ်တင်းနေတက်ပြီးတော့ဒါပေမဲ့ MG ကလည်းအဲ့ဒီအချိန်မှာက CRB စဖွဲ့တော့မရှိသေးဘူး။ဖွဲ့တော့မရှိသေးတော့ဘာမှစူပွဲမှုဘာမှလုပ်မပေးနိုင်ဘူး။အဲကျွန်တော်ကဘာဒီအကြီးတွေတက်ပြီးတော့ကျွန်တော်ဘာလုပ်ရမှာလဲဆိုတော့ဟာမျိုးတစ်ခုကျွန်တော်တို့မှာဟာအများကြီးပဲအဲ့ဒီအချိန်မှာကဟိုကိုစလေတွေရှိတယ်အဲ့ဒီမှာဟာဥရွှေတို့ဘာတို့ပြီး RFA ကအကိုတယောက်သူဒီပြန်ကြားရေးလုပ်တဲ့ကိုတယောက်ရှိတယ်။မင်းတို့တော့ဒီမှာခဏဆက်နေအောင်ပေါ့နော်သူတို့ပြည်သူလူထုကနေပြီး၆ဘက်နဲ့လက်နဲ့ခံရအောင်သူစုမယ်။ကျွန်တော်တို့ကလည်းအဲ့ချိန်မှာတအားဒီဘပညာလေးကလည်းတက်နေပြီဆိုတော့တအားဇောင်းကြွနေတအားကိုစော်ချင်းနေပြီ။အဲ့လိုမျိုးဖြစ်နေ။အဲ့အရောင်းနဲ့ငါတို့ကရန်ကုန်ပြန်အေးရန်ကုန်ပြန်နဲ့လိုက်တယ်ကွာဆိုရန်ကုန်ပြန်ပြီချင်းရန်ကုန်ထဲမှာကျွန်တော်မှုရော။ဟိုနေရာမှာပစ်လိုက်ဒီနေရာမှာခွဲလိုက်အဲ့လိုလုပ်ကော။အဲ့အဲ့ဒါနေပေါ်မကျေနပ်နိုင်မကျေနပ်တော့ဘာလို့လဲဆိုတော့ကျုပ်ရွာဟွာမှာရက်ွက်မှာရှိတယ်အဲ့တာဝါတိုင်းမိုင်းတဲတာဝါတိုင်းဖြိုးခြင်းမြန်အောင်အဲ့ချိန်တုန်းကလည်းတာဝါတိုင်းကလွတ်ဖြိုးနေရအဲ့လိုနဲ့ဖြိုးလဲဖြိုးဟိုပြန်မအောင်ပြန်မအောင်ပြန်မအောင်အဲ့ကိုရှိရလူတွေနဲ့ပြန်ပြီးတော့စူးပွဲမှုပြန်လုပ်တဲ့အချိန်မှာအဲ့ချိန်မှာကဘယ်လိုဖြစ်လဲဆိုတော့ကိုစလေတွေနဲ့အဲ့လိုမျိုးအသားကျနေတဲ့အဖွဲ့ကတစ်ဖွဲ့ကျွန်တော်တို့လိုမျိုးဟိုပတ်ခွဲဒီပတ်ခွဲနဲ့မညီညွတ်ဘူးပေါ့နော်အဲ့လိုချိန်တွေမှာကျွန်တော်တကယ်ကျွန်တော်နှစ်ယောက်တိုင်မင်းနဲ့မင်းနဲ့ငါနဲ့ပဲချမယ်သူတို့ကအဲ့ဒါမျိုးသူတို့မလုပ်ချင်ဘူးပေါ့နော်အဲ့အဲ့တော့ငါတို့ပဲလုပ်မယ်ဆိုပြီးကျွန်တော်တို့နှစ်ယောက်ပစ္စည်းတွေပိုင်းစုတယ်တေချာလုပ်ပြီးသွားပြီလောက်ကွာအချိန်မှာကျွန်တော်တကယ်ချင်းကဘာဖြစ်လဲဆိုတော့သူ့ကောင်မလေးကိုသူတွားတွေ့ရခြင်းပဲသူ့ကောင်မလေးရဲ့ source ကနေပြီးချင်းသူ့ကိုဖမ်းသွားတယ်အဲ့ဒီတွားတွေ့တဲ့နေ့မှာပဲဖမ်းတယ်ဩတွားတွေ့တဲ့နေ့မှာဖမ်းတယ်ဖမ်းပြီးတော့ကျွန်တော်ကိုပိတ်တယ်ကန်ကောင်းကျင်တော့ကျွန်တော်ကအဲ့ဒီနေ့ကအဲ့ဒီကျွန်တော်ရှိပိတ်ခံထားမယ့်နေ့မှာကျွန်တော်ရှိမနေဘူးဩအဲဖုန်းဝင်လာတယ်ဖုန်းဝင်လာတော့ဒီလိုဒီကြောင်းပဲတဲ့ဒီလိုတော့ဖြစ်သွားပြီဆိုကျွန်တော်အဲ့ဒီအချိန်ပိုင်းလေးတော့အတွင်းမှာကျွန်တော်တိုင်းကူးလိုက်တယ်နေရာပြောင်းလိုက်တယ်ဗောနော်နေရာပြောင်းလိုက်တယ်တိုင်းဟိုပဲချင်ရောက်သွားပြီအဲ့ပိုင်းကနေပြီကျွန်တော်ရန်ကုန်ပြန်တက်ရန်ကုန်ပြန်တက်ပြီးရင်ရန်ကုန်ကနေပြီးတော့တစ်ဆင့်ကျွန်တော်ဒီအဆက်အသွယ်နဲ့တက်မ6ခွင်းနဲ့ပြန်ဝင်လာတက်မ6ခွင်းနဲ့ရောက်လာတော့ဒီဘက်မှာလေးကောတိုက်ပွဲစပြီဘူဟိုဘူကြီးတို့နဲ့စပြီးပါပြီပေါ့အဲတောက်လျှောက်ပါပြီးလဲပါပြီးတော့ဒီဘက်ဟိုဘူးတန်ရရတဲ့အချိန်လေးတော့ဒီပေါ့ဟုတ်ဒါဘလိုပဲဖြစ်ဖြစ်လေနော်ရသမျှနီလန်ပေါင်းစုံဒီအခုပြောရတဲ့အချိန်ပါလေကျွန်တော်ရလိုက်တဲ့ဟာပေါ့နော်တော့လူငယ်တွေကအဲဘယ်လိုပြောမလဲဟုတ်ငါတို့ဘာလို့တင်လဲဆိုတာကိုကိုယ်တိုင်တေချာဆုံးစဉ်းစားဆုံးဖြတ်နိုင်တဲ့အပြင်အဲ့ဘော်မှာအဲကိုလုံးနိုင်တဲ့ဟာကိုအဆုံးစုံဆုံးအထိရအောင်လှုပ်ဆောင်ခဲ့တယ်ဆိုတဲ့ဟာကြီးကျွန်တော်မြင်ရတယ်ပေါ့နော်အဲပြီးတော့ကျတော့တခုခုမတရားတာဆိုရင်ငြိမ်ခံနေနိုင်တဲ့စိတ်ဓာတ်တွေခံယူချက်တွေတွေ့ရတယ်ပေါ့နော်အဲဘာလို့ဘာလို့အရောက်လက်မခံနိုင်ဘူးအဲအဲ့အဲ့ဒါမျိုးတွေလည်းတွေ့ရတယ်ပေါ့နော်အခုဒီရောက်တဲ့အချိန်မှာပထမဆုံးစရောက်တုန်းကပထမဆုံးတွေ့ရတဲ့အချိန်ဒီမှာကိုပဲအခုနောက်ပိုင်းပိုပြောင်းလဲလာရရှိတယ်လူတွေအများကြီးဖြစ်လာတယ်နေရာတွေပိုလိုလာတယ်အဆောက်အဦတွေပိုပြီးတော့ကြက်ညက်နေအောင်ဆောက်ထားရတယ်ပေါ့နော်ဒါခုနလိုက်ကြည့်ရဲ့အချိန်မှာဆိုရင်စိတ်ထဲလည်းမကောင်းဘူးပေါ့နော်ဒါပေမဲ့တကယ်ကိုလိုအပ်လာတဲ့ခါကျတော့အဲ့နဲ့ပတ်သက်ဟိုက campaign လုပ်နေရရှိတယ်နော် campaign လုပ်နေရရှိတယ်ဒီဘက်အပိုင်းကတော့ကျွန်တော်တို့ဘာကြောင့်ဒီ campaign လုပ်ဖြစ်လဲဆိုလို့ဆိုရင်ပထမတော့ကျွန်တော်တို့ဒီစောစောကပြောခဲ့သလိုပဲကျွန်တော်တို့ရောက်ခါစားကဒီလူနေလူဟိုဟာပေါ့ဒဏ်ရာရဲပေါ့14 5ရောက်ပဲရှိတဲ့အချိန်နေမှာတော့တိတ်ကိစ္စတော့မရှိဘူးပေါ့နော်အဲပထမဆုံးတစ်ချက်ကကျွန်တော်ဒီကျွန်တော်နေတဲ့နေရာတွေရပါဘောเนาะအကုန်လုံးငှားထားရတာပေါ့เนาะအာငှားထားရတဲ့အတွက်ကြောင့်မလို့ဒီတို့ရဲ့ဒီထိုင်းပုံစံတွေကကြတော့တို့ရဲ့အိမ်ဟိုပါဘောเนาะလူ4 50ယောက်လောက်ပဲတို့ဒီအိမ်သားလေးတွေလုံဖြစ်ထားတာပေါ့เนาะအဲ့တော့ဟိုကျွန်တော်တို့ဒီမှာတဖြည်းဖြည်းလူများလာနေအများဘာဖြစ်လာလဲဆိုလို့ဆိုရင်ဒီအိမ်သားတွေကဟိုခက်မြန်မြန်ပြည့်တယ်အဲ2ရက်3ရက်နဲ့အဲ့လိုမျိုးခေါ်ပြီးတော့တန်ရှင်းလောက်ခိုင်းရတာရှိရပေါ့เนาะအဲ့တော့ကြတော့ဘာဖြစ်လဲဆိုတော့ဟိုမကုံသိတဲ့အရာတွေပို့ကုံလာတယ်နောက်တစ်ခုကကြတော့ဒီကျွန်တော်ဒီအိမ်ငှားထားတဲ့နေရာလေးရတယ်ကျွန်တော်ရှိရဲ့မြေကွက်လက်တော်မှာမချမ်းအောင်ကျွန်တော်တို့အဖြည်းဖြည်းနဲ့ဆောင်ရင်းဆောင်ရင်းနဲ့အခုဆိုရင်အကုန်လည်းတွေ့ရတဲ့အတိုင်းပဲအကုန်လုံးကြက်တောက်ကုန်ပြီပေါ့နော်ဟုတ်တယ်ဟုတ်တယ်အာဖြစ်စီကျင်လာတော့ကျွန်တော်ရဲဘော်ညီကိုတွေကဟိုဘက်ကနေပြီးတော့ဒဏ်ရာရလာတယ်အဲသူတို့ရဲ့ဟိုကြိုက်ခဲတဲ့ဝေဒနာတွေပါရင်ပါမယ်ဟောလားစိတ်ပြန်လည်တည်ဆောက်နေတဲ့အပိုင်းတွေပါရင်ပါမယ်အဲ့ချိန်မှာကျွန်တော်တို့ဒီမှာနေရတဲ့အပိုင်းကကြတော့ဒီတကိုးသာတနေရာသာလေးပေါ့နော်လူတကိုးသာအိပ်ရတဲ့နေရာလေးနဲ့မဲကျွန်တော်တို့ကအဆင်ပြေအောင်ထားပြရတာပေါ့အဲဟိုရောက်လာပြီဆိုရင်ကျွန်တော်တို့ကဒီမှတ်တမ်းရေးပြီးရတယ်ကျွန်တော်နေရာချလိုက်တဲ့ခါကျရင်သူနဲ့ကျွန်တော်နေကခေါင်းစားဆုံးဖြစ်သွားတော့ဘာကြောင့်လဲဆိုရင်လူကတဖြည်းဖြည်းဟိုတိုက်ပွဲရှိပြီဆိုရင်ဒီလိုတဖြည်းဖြည်းရောက်လာတဲ့အပေါ်မှာကျွန်တော်တို့ကဒီကောင်းတဲ့ဟိုဒဏ်ရာရဲပေါ်နဲ့မကောင်းတဲ့ဒဏ်ရာရဲပေါ်ဆိုတာကျွန်တော်တို့ကရှိသေးရပေါ့နော်လမ်းလျှောက်နိုင်တဲ့လူနဲ့လမ်းမလျှောက်နိုင်တဲ့လူနဲ့ကျွန်တော်လမ်းလျှောက်နိုင်တဲ့လူတွေကြတော့ကျွန်တော်တို့က
ခန်းနာနေရပြန်ချင်းပေးရအာခွေကူညီပေးပါအောင်ကျွန်တော်တို့လူနာတိရောက်လာတော့ဒီလူနာတော့လမ်းမလျှောက်နိုင်ဘူးဒီနေရာမှာတော့အဆင်ပြေတယ်ကိုကတော့ကိုနေရာလေးမှာအဆင်ပြေရအတွက်ရွှေ့ပေးနိုင်မှာခင်ဗျာကျွန်တော်အဲ့လိုမျိုးတွေအများနဲ့ပြောရတယ်ပေါ့နော်အာဟိုသူတို့ကြတော့လေသူတို့ကောင်းမကောင်းတဲ့လူကလည်းကောင်းတဲ့လေးရောက်တော့သူတို့ဒီနေရာလေးမှာပဲတတ်တတ်မတ်မတ်နေခြင်းစိတ်ရှိရပေါ့နော်အဲ့လိုမျိုးဆိုတော့ခဏခဏနေရာအရွှေ့ပြောင်းလေးလုပ်ပေးရတယ်နောက်တစ်ခါကျတော့ကျွန်တော်ဒီ activity လုပ်တဲ့နေရာလေးပေါ့နော်ကျွန်တော်ဆိုရင်အခုတက်တူးတင်ပေးတယ်ပကြီးတင်ပေးရပေါ့နော်အဲဒီအခုကျွန်တော်ဒီစကားဝိုင်းနေရာလေးမှာပဲကျွန်တော်အများလုပ်ဖြစ်ရပေါ့ဘယ်တင်တယ်မဆိုဘူးထမင်းကျွေးမယ်ဒီနေရာလေးမှာပဲနော်ဒီထမင်းကျွေးတဲ့ဒီနေရာလေးပဲပေါ့နော်အဲ့ဒါဆိုဒီကျွန်တော်တင်ဟိုတင်တန်းလေးတွေမှာလည်းဟိုအခက်ခဲလေးတွေတော့ရှိရပါတော့เนาะတခါမိုးတွေရမ်းရွာလာတာခါမျိုးကြာကျွန်တော်ပကြီးတင်နေတဲ့ဟာစာရွက်တွေကရေဆိုးပြန်ပြီးဘာညာအဲ့လိုမျိုးပေါ့เนาะအဲ့အားလေးတွေတို့တို့လည်းကောင်းကောင်းမွန်မွန်လေးဖြစ်စေခြင်းနဲ့နောက်တစ်ခုကကျတော့ဒီကျွန်တော်လေ့ကျင့်ခန်းပိုင်းဆိုင်ရပါတော့အခုဆိုရင်ကျွန်တော်ဒီကထည့်ထားတဲ့ဆက်ပစ္စည်းတွေကဆိုတာအနည်းငယ်ပဲရှိသေးတယ်เนาะအာတို့တို့လိုအပ်တဲ့ပစ္စည်းတွေကအများကြီးလာဖို့ရှိတယ်ဟုတ်တယ်အဲဒါပေမဲ့တို့မှာဒီရှိရဟာလေးနဲ့ပဲအဆင်ပြေအောင်လုပ်နေရတာဖြစ်တဲ့အတွက်အာဘယ်လိုပြောရမလဲဒီတက်ပို့ပြီးကျယ်ဝန်းစေခြင်းနဲ့ပေါ့နော်ခုနပြောတဲ့နေရာတွေကအရန်စိတ်လာတဲ့အတွက်ကြောင့်လို့ကျွန်တော်တို့မှာဟိုဘယ်လိုပြောရမလဲအဖက်ဖက်ကအခက်ခဲတွေရှိတယ်အဲဒီအိမ်ငါးကားတွေပေါ့နော်ဒီအဲ့လိုရေမီတာဘိုးတွေအဲနောက်ပြီးလို့ဆိုရင်မီမီတာဘိုးတွေကဒီလူအုပ်တွေနဲ့ဒီနေရာတွေနဲ့ဒီလူအုပ်ကြီးနဲ့ဆိုတော့ဟောဒီအဲ့ပတ်စံနေတာကျွန်တော်တို့ကဟိုချွေဟိုကျွန်တော်တို့နေရာတစ်ခုမှာကောင်းကောင်းနေနိုင်ပြီဆိုလို့ဆိုရင်ပေါ့နော်ဒါရင်မပေးရဘူးဆိုလို့မကုန်ကြဘူးအမိုးမကုန်ဘူးမကုန်ဘူးဆိုရင်ကျွန်တော်တို့လိုအပ်တဲ့လူနာတွေကိုလိုအပ်တဲ့အလျောက်ကျွန်တော်တို့ကထည့်ပေးလို့ရရပါတော့ထည့်ပေးပံ့ပိုးလို့အဲ့လိုမျိုးတွေကြောင့်ကျွန်တော်ဒီကမ်ပိန်းကိုလုပ်ဖြစ်တာပြီးရင်ဒီမှာကျတော့သူကသူတို့ကကျတော့သူတို့နေမဲ့ပုံစံတိုင်းစောက်ထားတာကိုစောက်ထားတာစောက်ထားတာကိုမှကိုကဒီတန်ရရသူရဲ့ကောင်းနေထားဖို့အတွက်အဆင်ပြေလို့ပြန်လုပ်ရတာဆိုတော့ကျတော့နေရာတွေအစနစ်မကျဘူးဖြစ်နေပါတော့အချို့ဆိုလဲတွေ့ရတယ်ခုနဆိုရင်ဒါပကတ်လေးနဲ့နေရာလေးဖွဲ့တောင်ရှိတယ်ပါတော့ဒီဘက်တန်ရမှာဆိုလို့ဆိုရင်တော့ကျွန်တော်တို့တချို့ရဲပေါ်တွေကျွန်တော်ဒီ6လောက်ဟိုဒီဇေဘသမားပေါ့နော်အဲသူတို့အတွက်ကျတော့ဘာလို့ဖြစ်လဲဆိုလို့ဆိုရင်ရှိရဲ့အိမ်သားကကျတော့ဒီဟိုဘိုးတိုင်းမဟုတ်ဘူးပေါ့နော်အဲကျွန်တော်ရိုးရိုးအိမ်သားဖြစ်တဲ့အတွက်သူတို့အတွက်အခက်ခဲရှိခက်ခဲရှိအဲ့တော့သူတို့ဒီကနေပြီးတော့ကျွန်တော်ဟိုဘိုးတိုင်းရှိရဲ့ဘက်ကိုသူတို့သွားပေးရညဘက်ဆိုတော့ဟိုဒီနေရာတွေကကျွန်တော်မီးပိတ်ထားတဲ့နေရာလည်းရှိမှာပေါ့နော်အဲ့တော့လည်းအခက်ခဲရှိကျွန်တော်တို့ဖြစ်စေချင်တာတော့ဒီလိုလူမျိုးတွေအတွက်တို့နဲ့တက်တက်မှတ်မှတ်ပေါ့နော်တို့နဲ့တင်းလျော်တဲ့တင်းလျော်တဲ့အိမ်သားတက်တက်ရှိရမယ်အဲ့လိုမျိုးလုံးလောက်လောက်ပေါ့နော်အာတချို့အခုဆိုရင်အိမ်သားလေးကကျွန်တော်ပြန်ပြင်ဆောက်ထားတဲ့အိမ်သားဖြစ်တဲ့တော့တော်တော်လေးအဆင်ပြေသွားပရမဆိုကျွန်တော်တို့တော်တော်ဒုက္ခရောက်ကျွန်တော်တို့ရောက်ခါစားဆိုရင်တော့ကျွန်တော်ဆိုဘယ်အိမ်သားတက်ရမှန်းမသိကျွန်တော်ဒီ6လောက်ကဖြောင်းဖြောင်းဖြစ်နေအဲ့တော့ကျွန်တော်အိမ်သားသွားရတာအဆင်လုံးဝမပြေအဲ့တော့ကျွန်တော်တို့ဒါမျိုးတွေပြန်ဆောက်ပေးရတယ်အဲ့တော့မှသူတို့တော်တော်အဆင်ပြေသွားရပါတော့အဲ့လိုမျိုးလေးခက်ခဲလေးကြောင့်ဒီ campaign ကျွန်တော်စတယ်ဟုတ်အဲ့တော့ campaign လုပ်ဖြစ်တဲ့အဲဒီအခက်ခဲရတော့တည်ပြီပေါ့နော်တည်ပြီတော့အဲ့တော့ကျတော့ campaign ရဲ့အနေထားလေးရယ်ပြီးရင်ခုနလိုအဲဘယ်လိုပါဝင်လို့ရတယ်ဆိုတဲ့ဟာမျိုးလေးပေါ့နော်အဲပြီးတော့ကျတော့အဲဒီ campaign ဟိုဒါဒီနေရာမှာရှိတဲ့သူတွေတွေမဟုတ်ပြည်တွင်းမှာတွေမဟုတ်ပြည်ပကအဖွဲ့တွေပါပါဝင်လို့ရတယ်ဆိုပြီးတည်ထားရပေါ့နော်အဲ့ကြအဲ့ဟာနဲ့ပတ်သက်လို့ညီလေး campaign ရဲ့အခြေအနေလေးပေါ့နော်အော်တိကျကပြောချင်တာကဒီကမ်ပိန်းကကျွန်တော်တို့ဒီကမ်ပိန်းလုပ်တဲ့လူတွေကပေါ့နော်ဒီတိုင်းရရဲဘော်ကြီးပဲဥဆောင်မလုပ်တာပေါ့နော်ဒီကတော့လေဒီမှာလုပ်တဲ့လူကတော့ညောင်ယုံကြီးအက်ဒမင်တင်ကဒီဥဆောင်မလုပ်တာပေါ့နော်ဒီကတိုင်းရရဲဘော်ကြီးပဲအကုန်တက်တက်ပဲပေါ့နော်ဒီကတော့ဟိုဘာလို့ဘုံဆိုင်လုပ်လိုက်လဲဆိုတော့ကျွန်တော်ပြီးခဲ့တဲ့လားလောက်ကပြီးခဲ့တဲ့2လ3လလောက်ကကျွန်တော်တို့ဒီ2လလောက်ပါပေါ့နော်ကိုလင်းလင်းတို့ကျွန်တော်တို့တဲလေးဆောက်ဘူးတယ်ဆောက်ပြီးွားတယ်အမဆောက်ပြီးွားတော့ပျော်သွားပါတော့အားငါတို့နေရာကျဲရရပဲဆက်ပြီးကျဲရရဆိုပျော်သွားဒါမှတိတ်မကြဘူးနှိမ့်သုံးရပဲဆရာညနေစာညနေစောင်းပြီဆိုင်ကိုခန့်ငါလူနာငါ့ကိုခေါ်လာမယ်နော်စီးုံစီးပြီဆိုထည့်လိုက်ပြန်ပြီအဲတတုတ်တုတ်ထည့်လိုက်သုံးရတယ်ပြေပါတဲ့ရအပြေပါတော့ကျွန်တော်အဲ့ဒါဘယ်နှစ်ယောက်ဆန်း36အဲ36တလထဲမှာလူအဲအယောက်40ယောက်ဆင်းလာဩအဲကြဲရပြေပါတော့အာကျွန်တော်များတော့ဗောလူနာကဟိုဘန်းဆုံးဘလိုဖြစ်လဲဆိုထားစင်နေမဖြစ်ဘောလေ့ကျင့်ငယ်ယုံကြစားလူနာထားလိုက်ရအဲ့လောက်ဒီအဲ့တော့အနောက်ကိုများတော့ဖုန်းဆက်အနောက်နဲ့ဆက်ဖုန်းဆက်น้องน่ะเสียไอ้บ้งโหล่ะบาเลยเจ๊อ่ะปี่วายจรเราสิมปี่เราอ่ะชัดสีตีนไม่ยงจรเราจรเราแลไม่สีตีนปัดแต่ดอกกูเนาะข้องอ่ะไก่ลายอ๋อแล้วก็หลูนาอีเว้ยติมาโหนาโหช่วยกันแม่โหนาเจ๊ๆๆๆสรแล้วโหหลูหลูนาอีสรว่าก็ใส่ไม่ชีได้มายเลยปะเนาะตัวตูที่ไก่ตันยานาจีนานาจีนาโหโหใส่ไม่ชีมาตูสกาอ้ายปล่อยได้ตูไม่ใจอูอะไรสกาอ้ายสกาปล่อยๆปล่อยได้ไม่ใจตอติยังตามมาเปียวมีอ่ะตอติยังเปียวอยู่เปียวแล้วอ่ะเนี่ยเนี่ยแล้วแท้ลุมายเลยปะเนาะสีตีนลุมายเลยอ่ะเนี่ยအဲ့တော့အေးโอเคတော့လာခဲ့မတိုင်မင်းတော့အဲ့တိတ်တပတ်ပဲငါတို့အဲ့ဆိုရင်20 20ရက်နေ့ကစပြောလိုက်တာစီးပွားစတိုင်ပြီးတော့တပတ်ပဲငါကမ်ပိန်းလုပ်မယ်ဆိုပြီးအကိုလင်းတို့နဲ့ချိတ်ဆက်အာငံငံကဒီအော်စီယာအမားနဲ့ချိတ်ဆက်ပါတော့ချိတ်ဆက်ပြီးတော့ဒီ OFP ဆိုတဲ့အဖွဲ့အစည်းခုရှိတယ်ပေါ့နော်ဒီ
fundraiser ဖွဲ့ခုပေါ့เนาะအဲ့နဲ့သူကတော့ကမ်ပိန်းကတော့ကျွန်တော်စာကမ်ပိန်းစားတဲ့ရက်ကကြတော့ကျွန်တော်တို့ဒီအဲ9လ6လပိုင်းကျွန်တော်15ရက်နေ့မှာကျွန်တော်မိတ်ဆက်ပွဲလုပ်တယ်ပေါ့เนาะအဲ16ရက်နေ့မှာကျွန်တော်ကမ်ပိန်းစားတယ်ကမ်ပိန်းရဲ့ပိတ်ရက်ကတော့ကျွန်တော်ဒီအခု9လပိုင်း15ရက်နေ့ကမ်ပိန်းပိတ်မယ်ပေါ့เนาะအမှဒီကမ်ပိန်းရဲ့ target မပြည့်မိသေးဘူးဆိုရင်တော့ကျွန်တော်နည်းနည်းလေးရက်နည်းနည်းတိုးနည်းနည်းတော့တိုးကျင်ပါတယ်နည်းနည်းလေးတော့တိုးကျင်ပါတယ်နည်းတိုးမှာပေါ့เนาะနပလာတပတ်ကြောင်နပလာပေါ့နော်အဲ့တော့ဒုမလို့စဉ်းစားထားရပေါ့နော်ပြည့်မီတဲ့အထိလုံမယ်အဲပြည့်မီပြီးကြော်လုံရလေပိုကောင်းတာပေါ့လုံမယ်အဲအဲ့လိုမျိုးအဲဒါတော့ဟိုပြည်သူလူထုရဲ့ဒါဒီဝိုင်းချင်းမြတ်တာတွေပြည်မှုတွေစဉ်းစားတွေဒါတော့အဲအခုကတော့ကျွန်တော်အခုဟိုဘက်မှာတော့ကျွန်တော်အခုလုံမဲ့ကမ်ပိန်းလုပ်ရရေချက်ကတော့ကျွန်တော်ဟိုဘက်ချမ်းပေါ့နော်ဒီနေ့15မိနစ်ဆက်လောက်ဝေးမယ်သွားမယ်ဆိုရင်တော့အဲ့မှာကျွန်တော်ဒီမြေဝယ်ထားရပေါ့နော်မြေရလေမြေပိုင်မြေဝယ်ပေးရတဲ့အလူရှင်တွေရှိတယ်ပေါ့နော်ဒါတော့စုပေါင်းဆက်ပေါင်းဝယ်ပေးရတာနှစ်လိုက်ပေါ့နော်ဝယ်ထားတာအဲ့နှစ်လိုက်ဝယ်ထားတယ်အဲ့နှစ်လိုက်ပေါ်မှာကျွန်တော်ဒီလူနာတွေကျွန်တော်ဘယ်လိုဘလောက်ကြီးပြင်ဆင်လဲဆိုတော့ဒီမှာလည်းကျွန်တော်လူနာတွေကောင်းအောင်ထားပြီးဟိုဘက်မှာလည်းအဲ့ဒီထက်ပိုကောင်းအောင်ကျွန်တော်ထားမယ်ဘလောက်ကြီးရထားဆိုတော့အိမ်နာဆောက်မယ်အိမ်နာနဲ့ဒီလူနာတွေရဲ့ကျမ်းမာရေးရပါတော့ကျမ်းမာရေးကျွန်တော်ဂျွန်ရင်ဆွဲတာဆိုတော့ကျမ်းမာရေးဂျွန်ရင်ပဲဆွဲမှာကျွန်တော်ကအိမ်နာနဲ့လူနာတွေထားမယ့်နေရာကဘလောက်ကျေရမယ်ဘလောက်ကြီးဝေးကွာမယ်ပေါ့နော်ဒီဒီစေးဘက်တမားတွေကိုဘယ်လိုထားရမလဲနောက်အုံနောက်ထည့်ရဲ့လူတွေကိုဘယ်လိုထားရမလဲအဲ့ဒီအရစားကျွန်တော်တေးစိတ်ကျွန်တော်ဟိုဟိုလောက်ဆောင်နေပေါ့နော်အခုကျွန်တော်သက်ဆိုင်ရာအဖွဲ့စည်းနေပေါ့နော်အဲအဲ့လိုပေါ့အဲ့ဒါလုံးမယ်အဲကမ်ပိန်းကတော့အဲတာဂက်ကတော့3,000ကမ်ပိန်းပေါ့နော်ဟောလောက်ရမယ်တကယ်တမ်းပြောရင်တော့ဒီ3,000ဆိုတာမလောက်ငါပါဘူးမလောက်ငါပါဘူးမလောက်ငါပါဘူးဟိုဘာဖြစ်လို့ဆိုတော့တကယ်ကိုကောင်းကောင်းမွန်ပြည့်စုံစုံထားခြင်းနဲ့အဲတကယ်လည်းဒီထက်မကလုတ်ပေးနိုင်ခြင်းနဲ့စေနာရင်နဲ့လုတ်ကြရပေါ့နော်ပြီးတော့ပုတ်ပြီးလေးစားတာကအဲ့လိုပေါ့ဟိုကိုထူကိုထားပုံစံမျိုးနဲ့ဝိုင်းပြီးတော့စူးစမ်းနေကြတဲ့ဟာကြတော့မြင်ရတဲ့အခါမှာပို့ပြီးတော့လေးလေးလေးစားပါမလားပါမလားအဲအဲ့တော့ဘယ်လိုပဲဖြစ်ဖြစ်တော့ပြင်မြအောင်ခြားကြမယ်ပေါ့เนาะပြီးတော့ကြတော့အဲတစ်ချက်စိတ်ထားမှလည်းတွေးထားမှဘယ်လိုလဲဆိုတော့တော့အရာအလုံးကတော့မျောလင်းတယ်လို့မဖြစ်ဘူးပေါ့ဗျာเนาะမဖြစ်ဘူးဆိုတော့ဒီကမ်ပိန်းမပြည့်မီဘူးဆိုရင်စိတ်ထဲမကြကြပါနဲ့ပေါ့เนาะပြီးတော့ဘာလို့လဲဆိုတော့ကျွန်တော်ပြည်သူတွေလည်းတကယ်ပြောရင်တော့ပြင်းထန်နေကြတာပါပေါ့เนาะပြင်းထန်နေကြတာပါသူတို့ရဲ့စိတ်ထဲမှာအမြဲတမ်းရှိတယ်ကျွန်တော်ဒီလိုလာတိုင်းမှာကျွန်တော်အဲ့လိုအမှတ်တရစာလေးတွေတင်ပြတယ်ပေါ့เนาะအဲ့လိုတင်တိုင်းမှာသူတို့ရဲ့စိတ်ထဲမှာအမြဲတမ်းဒီကညီကိုရဲ့ဒါစေနာတို့တို့နားလေတယ်တို့ကိုယ်တိုင်လည်းဒီပေါ်မှာစေနာရှိတယ်ဟုတ်ကဲ့ပြည်သူတို့လည်းနားလေပါတယ်ဗောပြည်သူတို့ကလည်းနေရာနေရာကောင်းနေရာပေါင်းဆောင်တောက်ပေါင်းဆောင်ကနေတို့ကိုယ်ညာဆိုလည်းညာဒါတောင်းမင်းရဲ့ချီရရဆိုလည်းစေရဒါနားလေပေါ့နော်ဒီကဟိုပြေမှလာမေးကြတာဟိုနည်းနည်း9,000တောင်းဆိုလည်းပါဝင်လို့ရတယ်ဘာမှမဖြစ်ဘူးဟိုတို့ကအားနာပေါ့နော်ဒီကပြေမှလာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလည်းပြောကြတာကန့်တတ်ထားလားဟိုမကန့်တတ်ထားဘူးကျွန်တော်တို့မှ900လည်းပါလို့ရတယ်1,000လည်းပါလို့ရတယ်ကျွန်တော်တို့ကဟိုဟိုဘယ်လိုတက်နိုင်တော့ပဲဟုတ်တယ်ဟုတ်တယ်ဟိုကောင်ကကိုလောက်ပါမယ်ညောက်ပါမယ်ကျွန်တော်တို့မကန့်ကွက်ထားဘူးနားစီအများကြီးပြင်တယ်ရတယ်တော့ရနည်းနည်းလေးနည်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 းရတယ်ကျွန်တော်စုအောင်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ဒီအခုကံမင်းမပြည့်မီလဲကျွန်တော်ကစိတ်ကြလဲမကြတယ်လို့ကျွန်တော်ကပြည်သူတွေကျွန်တော်ကဘာမှအပြည့်လည်းမပြောချင်းလည်းမရှိဘူးဘာလို့လဲဆိုတော့ပြည်သူတွေဘယ်လောက်ထိယုံနေလဲဘယ်လောက်ထိကံနေလဲဆိုတော့ကျွန်တော်နားလေဟုတ်ဆိုတော့သူတို့ကကိုတွေတစ်ဖွဲ့တည်းကိုလုပ်ပေးနေမှာမဟုတ်ဘူးဟုတ်ပါဘူးအခြားတက်ဆိုင်ရအဖွဲ့ကြီးအမျိုးမျိုးပေါ့နော်ဒီညာဘောင်းဆောင်လုပ်ပေးတော့ကျွန်တော်နားလေပေါ့နော်အဲ့ဒါလေးပဲဒီကတော့မှကျွန်တော်အဲ့တော့တကယ်အကိုကြီးတောင်းတဲ့လူကပြန်ပြီးတော့အားပေးသူလို့ဖြစ်နေတော့ဖြစ်နေမှာပေါ့နော်။ဘာပဲဖြစ်တာပြည်သူလူထုကိုလဲပေါ့နော်။ရှေ့ဆက်ပြီးတော့ဒီအခြေအနေတွေကိုကြော်လွှားနိုင်ဖို့အတွက်ကိုအဲသူတို့တွေဒါတောင်းခံပေးကြဖို့ပေါ့နော်။အားပေးစကားလေးအနေနဲ့ပြည်သူကိုလဲပြောပေးအောင်ပေါ့နော်။ပြည်သူလူထုကိုဒီအားပေးစကားပြန်ပြောအောင်ဆိုပြည်သူလူထုလိုချင်တဲ့ကျွန်တော်တို့တွေလိုချင်တဲ့ရလဒ်ကလမ်းမွေးတော့ဟုတ်။အဲဒါကတော့စီးရေးအရာရောနိုင်ငံရေးအရာရောဟိုဒီနိုင်ငံရေးလမ်းကြောင်းပေါ်မှာဒီတော်လိုင်းလမ်းကြောင်းပေါ်မှာစိတ်ပါဝင်စားနေလိုက်ကြည့်နေတဲ့ပြည်သူလူထုတိုင်းဒါကိုနားလဲပါတည်တယ်ဟုတ်တယ်ဒါကိုနားလဲပါတွေ့တွေကအရန်ကောင်းလားစီးရေးအရွေးကဒီကျွန်တော်တို့ပထမတစ်နှစ်ပေါ့နော်ပထမတစ်နှစ်မှာကျွန်တော်တို့တော်ထဲမှာတော်ထဲမှာကျွန်တော်ပျောက်ကြားဆော့ရတယ်ဟိုမှာစကားသားစေချောင်းထိုးတာလေအဲကျွန်တော်တို့သွားပြစ်တယ်အဲကျွန်တော်လက်နဲ့ခရင်ရတယ်တင်းစီရမိတယ်အဲ့လိုမျိုးအရှင်ဖမ်းတာတွေပါတယ်ကျွန်တော်တို့ဖြစ်တယ်အဲအဲ့ဒီနောက်တစ်နှစ်ကြာလို့ရှင်ကျွန်တော်မဟုတ်တော့သူတို့မင်းတို့လာမလားလာငါတို့ဒီနေရာမှာရှိတယ်ငါတို့ဒီလမ်းကြောင်းပိတ်ထားတယ်လာခဲ့ကျောက်တိုက်ပွဲဖြစ်တယ်။အော်ဒီနေ့ကြားလို့မဟုတ်တော့မင်းတို့အဲ့မှနေအဲ့နေရာကိုငါတို့လာပြစ်မှာ။အဲ့နေရာကိုလာသိမ်းမှာ။အနေထားအများကြီးကွာသွားပြီ။ကွာသွားပြီ။ကွာသွားပြီ။စီးရဲ့ငါပါလည်းငါပါလည်းပဲ။ဘာတည်းပြန်ကြားတည်းပြန်ပဲ။မင်း120ပြစ်မှာလာရတယ်ငါမှလည်းရှိရလေ120ပြစ်တာပေါ့။အဲမင်းဘာဘလို့နီးနေပြစ်မှာလဲ။နည်းနည်းတော့တရေထား။ငါတို့120မင်းတို့လိုအတန်တော့ဟုတ်ရှင်မှာဟုတ်မှာ။ငါတော့ကိုယ်တိုင်ထုတ်လို့။အဲ့လိုမျိုး။ဟုတ်ကျွန်တော်တို့120ပြန်ပြစ်တာကျွန်တော်တို့ drone တွေပြန်ကျင်းမယ်လေ။ဒါကျွန်တော်တို့ drone တွေ120နိုင်နိုင်မယ်လေ။သူတည်းများတဲ့ဟာလည်းနိုင်နိုင်မယ်။ဒါမဲ့ဘာပဲဖြစ်ဖြစ် तू ဘာနဲ့လာလာကိုယ့်ဘက်ကလည်းပြန်ပြီးတော့လုံနိုင်တဲ့အခြေချင်းတွေဖြစ်လာပြီ။အခုဆိုလို့ရှိရင်သူတို့ရဲ့တိုင်ရင်းတွေသူတို့ရဲ့ viewer တွေတိတ်နာဖြစ်တဲ့အတွက်သူတို့ viewer တွေမှာထားတဲ့လက်နက်ကခုကျွန်တော်တို့လက်နက်ဖြစ်သွားပြီ။ဒါပဲလေ။အဓိကထောက်ဖို့ကမင်းအောင်လိုက်မယ်။အဲ့လိုအခြေအနေမျိုးမှာတော့ပြည်သူလူထုတို့ဒါ
ဟိုကိုရဲ့ site လောက်ထားတဲ့ဟိုပြည်သူလူထုကတော့ငွေကြေးအင်အားနဲ့ site ထုတ်ကြတာပေါ့နော်ကျွန်တော်တို့ကြတော့ဒါကျွန်တော်တို့ရဲ့ဒီတော်လန်နဲ့စိတ်နဲ့ကျွန်တော်တို့ဒီဟိုလုံနိုင်တဲ့အားနဲ့ကျွန်တော်ထောက်တော်လန်ကြတာပေါ့နော်အဲ့တော့မဆုံးရှုံးပါဘူးဘယ်ရမှဟိုလိုမျိုးအချင်းကြီးဖြစ်မသွားပါဘူးပြည်သူလူထုအနေနဲ့လည်းဒီတော်လန်ရေးမှာဆက်ပြီးလို့ရှိလို့ရှိရင်ပါဝင်ပေးစီခြင်းနဲ့ပေါ့နော်တော်လန်ရေးကအလံမွေးတော့ပါဘူးရောက်တင်ရောက်တိုက်တဲ့ခီးတစ်ခုကိုလည်းရောက်နေပါပြီလို့အဲ့တော့ဒါကျွန်တော်တို့စကားဝိုင်းနေ့ကတကယ်တမ်းတော့ဒီ campaign အကြောင်းဆိုတာထက်ပေါ့နော်ကျွန်တော်တို့ဒီညီကိုတွေအများတန်းမှာတသားတည်းရှိနေတယ်အဲပြီးရင်ဒီညီကိုတွေကဘလောက်ပဲဒါဆွလွန်ဆွန်စားပေးဆက်ခဲ့ရတယ်ဆိုပေမဲ့ပေါ့နော်စိတ်တက်ကြသွားခြင်းမရှိဘူးအဲပြီးတော့ရှေ့ဆက်ပြီးလုံနိုင်မှုအတွက်ကိုမျှော်လင့်ချက်တွေအများတန်းရှိနေတယ်အဲ့အတွက်ကိုလည်းမဆုံးမနစ်နေ့စဉ်နဲ့အမျှစူးစမ်းနေကြတယ်ပေါ့နော်အဲ့တော့ကြတော့ဒီလိုညီကိုတွေတောင်မှဒီလိုအခြေအနေရောက်သွားတဲ့အခါမှာတောင်စိတ်တက်မကြဘဲနဲ့ရှေ့ဆက်နေနိုင်တယ်ဆိုရင်ကျောတော်လံပြည်သူတွေအနေနဲ့လည်းဒီထက်ပိုပြီးတော့ပါဝင်ပေးကြစေချင်တယ်ဗောနော်အခုဆိုရင်သူတို့တွေတက်နိုင်သမျှဟာအကုန်လုံးသူတို့ရှေ့မှာလုတ်ခဲ့ပြီးပြီဗောနော်အဲဒီမလုတ်တော့ဘူးဆိုရင်တော့မှကျွန်တော်ကသူတို့အပြစ်ပြောစရာအကြောင်းမရှိဘူးဗောနော်ဒါကျွန်တော်တို့အမြဲတမ်းသူရဲကောင်းနေဖြစ်နေတယ်အဲသူတို့တွေဒီလိုမျိုးပေးဆက်ပြီးတာတောင်မှပဲဗောနော်ဆက်ပြီးတော့လုတ်နေသေးတဲ့အတွက်ကျွန်တော်ကပိုပြီးတော့ကျေးဇူးတင်ရမယ်ပြီးတော့သူတို့လုတ်ခဲ့တယ်ဆိုတဲ့ဟာသူတို့အတက်နိုင်ဆုံးအလုပ်တွေလုတ်ခဲ့တာသူတို့အသက်တွေရင်းခဲ့တာဗောနော်သူတို့ခန္ဓာကိုယ်တွေရင်းခဲ့တာဗောနော်အဲ့တော့ကြသူတို့တက်နိုင်တဲ့ဟာတွေလုတ်ပြီးလို့သူတို့အခုမတက်နိုင်တဲ့ဟာကြောင့်မှကျွန်တော်ပြည်သူကိုအကူအညီတောင်းတာပေါ့နော်ဒါဆိုရင်အခုဒါကျွန်တော်နေရာတွေထပ်ပြီးတော့လိုအပ်လာတဲ့ချက်တွင်ဖို့လိုအပ်လာတဲ့စနစ်ကျဖို့လိုအပ်လာတဲ့ပို့ပြီးတော့ဒါအဆင်ပြေချုံးမွေးအောင်စနစ်တကျတွေလုတ်ပေးနိုင်ဖို့အတွက်ကိုသူတို့မျှော်လင့်ပြီးတော့ဒီ campaign လေးလုပ်တယ်ပေါ့နော်အဲ့ကြတော့သူတို့မတက်နိုင်တဲ့ဟာကိုကျွန်တော်ပြည်သူစီကိုပြောတာဖြစ်တဲ့အတွက်ကျွန်တော်ပြည်သူအနေနဲ့ကအဲ့အပိုင်းလေးမှာတော့ပေါ့နော်အတက်တရားလေးနဲ့ကျွန်တော်ညီကိုတွေပေါ်မှာတကယ်ကိုစေနာမေတ္တာရှိတယ်ဆိုတဲ့ဟာလေးကိုပြန်ပြီးတော့ပြသပေးစေချင်တယ်ပေါ့နော်ဘာဖြစ်ဖြစ်ကျွန်တော်တို့ရှေ့ဆက်ပြီးတော့ကြိုးစားကြမယ်နော်ပြီးတော့ပြည်သူတွေအနေနဲ့လည်းဒီထက်ပို့ပြီးတော့အဲကျွန်တော်နဲ့တသားတည်းရှိတယ်ဆိုတဲ့အကြောင်းပေါ့နော်အဲ့တော့ကျွန်တော်ကိုယ်တိုင်လည်းတသားတည်းရှိတယ်ဆိုတဲ့အကြောင်းကိုရှေ့ဆက်ပြီးတော့ပြသနိုင်မယ်အဲပြီးဒါလက်တွဲညီညီနဲ့ကျွန်တော်ကြိုးစားမယ်ဆိုရင်ကျွန်တော်ဒေါ်လာရင်အောင်ပေါ့အောင်ပါတယ်ပေါ့နော်အဲ့တော့ကျတော့ပါဝင်ဆွေးနွေးပေးကြတဲ့အတွက်အရန်ကျေးဇူးတင်တယ်ဒီတိုင်းလေးပဲဆက်ပြီးတော့နေပေးကြပါဦးနော်အရင်လည်းပြောလို့ရွှေရှင်နဲ့ပဲကျွန်တော်ရှေ့ဆက်ပြီးတော့ချိတတ်ကြပါဦးနော်အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်Don't me.